ပလာပါတယ်အနာကအိမ်မက်တွေပေါ်ဆောင်မှုအားလုံးနဲ့အတူရက်တီခဲ့ပြီးတန်ပေါင်းများစွာသောတုံးဆွဲသူတွေရဲ့မျောလင်းချက်တွေကိုအကောင့်ထဲပေါ်ပေးခဲ့တယ်မိုဘိုင်းငွေကြေးဝန်ဆောင်မှု With money နဲ့အလွယ်တကူဝန်ထမ်းလာစာပေးတာတွေဘီလ်ပေးဆောင်တာတွေဖုန်းဝေဖြည့်တာတွေငွေသားကန်ဆောင်စရာမလိုဘဲငွေပေးချေတာတွေငွေလွှဲငွေထုတ်ဝန်ဆောင်မှုတွေကိုစက္ကန့်ပိုင်းတွင်လုပ်ဆောင်နိုင်ပြီလေခနနစ်တာကာလမှာစလို့နောက်နှစ်ပေါင်းများစွာအထိတုံးဆွဲသူများအတွက်ယုံကြည်ခိုင်မာတဲ့လက်တွဲပေါ်ကောင်အဖြစ် with money မှာကူညီပံ့ပိုးပေးပေးရစီရှင်ယုံကြည်ရတဲ့ငွေကြေးဝန်ဆောင်မှု with money